ါပြင်ချင်းကစဲချင်းစဲမယ်မင်းတို့မျက်စောင်းတော့ထိုးနေငါမကြိုက်ဘူးငါတို့ကတကယ်မြတ်တာနဲ့ခင်းတဲ့ပြင်ချင်းမှာပဲပြဿနာတစ်တိုင်းလဲတရှင်းလာတဲ့ပြင်ချင်းမှာပဲလေးရင်မျက်စဲစင်းကလည်းချမ်းသာလေးလဲပြင်ချင်းမှာပဲပြီးတော့သုံးညမရှိအောင်ဆယ်နှစ်ဆံဝဲနေရင်တော့ပြင်ချင်းမှာရှင်ဘဝကရည်သက်ကြောင်းမင်းပြင်ချင်းမင်းနဲ့ငါပြဆုံးတွေ့ရမယ်ဟာလေးနောက်ကဝမ်းများမဆုံးတွေ့ခြင်းနဲ့ပြင်ချင်းမင်းနဲ့ငါပြဆုံးတွေ့ခြင်းနဲ့အစိတ်တကြနေချင်းမင်းအားပေးဘူးလို့မျိုးမင်းစိတ်တကြနေချင်းအပြန်ပြီးအားပေးခြင်းနဲ့အပြောရွှေနေတဲ့ချိန်လေးပေးရဝမ်းသာပေးလို့မျိုးလေးပျော်ရွှေနေတဲ့ချိန်အပေးကပြန်ပြီးဝမ်းသာပေးချင်းဒီနေ့တနေ့မနေ့